ဒီနေ့ကတော့တကယ်ချင်းနဲ့တော်တဲ့နေ့ဒီပေါ့နော်ဒါဆမရေကိုနားထောင်နေပေါ့နော်တကယ်ချင်းနေပါဒါရောတကယ်ချင်းနေပေါ့နော်တော့ကြလက်လာကြီးပေါ့နော်ဒီတော့မှာတော့အရင်ဆုံးတော့မှာကကြတော့ပေါ့နော်အမျိုးသားပြတဲ့ရဲ့တိစက်ဦးကြီးပြီးတော့ဗာလေပြည်သူရှင်ပြည်ရာပြည်သူရှင်ရာဒီဘူးလာပေါ့နော်ဆိုတော့ဒါလေးကတော့တကယ်ချင်းနေပေါ့ဆက်နေအောင်ဒီနားတော့ကတော့အရင်ကများတော့နောက်ကတကယ်ချင်းနေလေးပြတာဒါဘိုးတို့နေပြီးတရှိတယ်နော်ဒါလေးကတော့ဒါရှိဘောင်းမရှိတာကလည်းဒါပဲများနေရှေ့ကမှာဘိုင်ပဲလို့လည်းလည်းမျိုးချောက်ထားနေကြပါဒါကတော့ကျွန်တော်တကယ်ချင်းနေပေါ့နော်အရင်ပဲများတော့ကအော်နေပါပြီဒါကတော့သူတို့ရဲ့ကျွန်မရိတ်ပြပေါ့နော်သူတို့ရဲ့ပုံမြင်ဒါကတော့အမျိုးသားပြတိုက်ပေါ့နော်အမျိုးသားပြတိုက်ကိုရောက်ပါပြီအမျိုးသားပြတိုက်ကပထမဆုံးထပ်တာပေါ့နော်ဘယ်တော့တိတ်မရိုက်လိုက်ရဘူးပေါ့နော်ဗီဒီယိုကဒီတစ်ခုရိုက်လိုက်ရပါတယ်ဘာမှရိုက်ဆရာမရှိဘူးပေါ့နော်ပြီးတော့ရိုက်လို့လည်းမရဘူးပေါ့နော်နောက်ပြဒါလေးကတော့အပေါ်တက်ဘယ်လိုမီနီတက်လားဘယ်နဲ့ထက်လဲအောင်မသိဘူးပေါ့နော်ဘယ်လိုသွားပါဒုတိယထက်လားပဲထက်လဲအောင်မသိဘူးနော်မပြီးတော့ပါဒါလေးကတော့တကယ်ချင်းနေပဲများတယ်ပေါ့နော်အနောက်မှာအကုန်အဲ့ကွာဒါကတော့တရိษံဦးရင်သွားတာပေါ့နော်တရိษံဦးရေဒုတိယနေအောင်ရောက်ပါပြီဒုတိယနေဒါကတော့အနောက်ကကောင်မကတော့တပည့်တကယ်ချင်းအရှိဆုံးတကယ်ချင်းပေါ့နော်ဒါလေးကတော့လမ်းလျှောက်နေပုံရိုက်ထားပါပေါ့နော်ဒါလေးကတော့တကယ်ချင်းနေပဲဖြစ်ပါတယ်ဒါလေးကတော့ဒါကမြောက်ပေါ့နော်တကယ်ချင်းနေမှာ online ပါလေးရဒါလေးကတော့မြောက်ပေါ့နော်မြောက်တကယ်စီရဟဲ့ခုံသွင်းသွားပါလားတဲ့ဒါလေးကတော့ဗန်ပဲများနေပါတော့ဒါလေးကတော့တရားပေါ်ကကိုးပြီးတော့ဖြတ်ပါမယ်ဒါလေးကတော့တလေးစပါဘူးအနောက်ကကမတွေကတော့အပင်းများနေပါတယ်ဒါလေးကတော့အခုကဆီယမသူတို့အရှိမကားတွေကဘယ်နှုတ်ကတရုံကားပဲကျင်နေရပါတော့ဘယ်နှုတ်တလိဆိုင်မှာအားကြောင့်နောက်ကျနေမလို့ဘယ်နှုတ်ကတော့မသွားဖြစ်ဘူးလို့ထင်တာပါနော်တကယ်တော့လည်းရောက်သွားပါတယ်မသွားဖြစ်တော့ဘောနော်ဒီတိုင်းပဲမသွားဖြစ်တော့ဆိုပြီးကြောက်သွားပါဘောနော်ဒါလေးကတော့လေဒါကတော့ပြည်သူရှင်မြင်ဖြစ်ပါတယ်ပြည်သူရှင်မြင်အနောက်မှာကျစီးနေဒါတော့ပန်စီရဲ့ကလေးကိုမြဲလိုက်ရအောင်ဘောနော်ပန်ကတချို့ဖုန်းပေးထားမှလို့ခါဒါလေးကတော့တငယ်စင်းနေလည်းကပြောနေရပါဘောနော်ဒါလေးကတော့တကယ်ချင်းနေပင်းများနေပါဒါလေးကရိုလာကိုစတာပေါ့နော်ရိုလာကိုစတာနောက်ဆုံးစီးတာပေါ့နော်ဘယ်နှုတ်ကပတ်စီးရဲ့ချိန်လုံးဝမရိုက်လိုက်ရပါဘူးဆိုတော့ဘာလို့လဲဆိုတော့သူကအဲ့လို